ဂျပန်ကြီးစံရခာရထားပေါ်မှာပေါ့နော်ဓာတ်ထုံးဖြစ်ပွားရဆိုတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။တိုကျိုကနေအိုဆာကာကိုသွားတဲ့လူ800လောက်ပါတဲ့ဂျပန်ကြီးစံရခာတစည်းပေါ်မှာလူတအူးကတော့ဓာတ်နဲ့တိုက်ခိုက်ခဲ့လို့ခီးတဲ့အမျိုးသားတူတေဆုံးပြီးတော့အမျိုးသမီး2ဦးကတော့ဒဏ်ရာရရှိခဲ့ပါတယ်။ဇွန်လ9ရက်နေ့ညပိုင်းကဂျပန်ကြည်စံရထားတစ်စီးပေါ်မှာလူတအူးကနေဓာတ်နဲ့တိုက်ခိုက်ခဲ့တဲ့အတွက်ခီးသည်တအူးသေဆုံးခဲ့ပြီးနောက်မှာနောက်ထပ်ခီးသည်2ဦးကလည်းဒဏ်ရာတွေရရှိခဲ့ပါတယ်လို့ဂျပန်ရဲတပ်ဖွဲ့ကပြောကြားလိုက်တာပါဓာတ်နဲ့တိုက်ခိုက်ခဲ့တဲ့လူကတော့အသက်22နှစ်အရွယ်အီချီရိုကိုဂျီမာဆိုသူဖြစ်ပြီးတော့လူတပ်ဖွဲ့ကြံစီမှုနဲ့ရဲတပ်ဖွဲ့ကနေဖမ်းဆီးထားတယ်လို့ AFP သတင်းအေဂျင်စီကလည်းသတင်းဖော်ပြလိုက်ပါတယ်အဲ့ဒီကြီးစံရထားကတိုကျိုမြို့ကနေအိုဆာကာမြို့ကိုသွားနေတာလည်းဖြစ်ပါတယ်။အဲ့ဒီရထားတွဲမှာတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးနောက်မှာတော့အိုဒါဝါရရထားဒီဘူရာမှာရထားရက်ခဲ့ချိန်မှာကိုဂျီမာကိုရဲတပ်ဖွဲ့ကနေထိန်းသိမ်းခဲ့တာပါ။အခင်းဖြစ်ပွားချိန်ကတော့ရထားပေါ်မှာခီးသည်ပေါင်း800ကျော်အထိလိုက်ပါလာတာလည်းဖြစ်ပါတယ်။လေဘေးမှာဒဏ်ရာတွေရရှိခဲ့တဲ့အတွက်ဇေယုံကိုပို့ဆောင်ခဲ့ရတဲ့အမျိုးသားတဦးကတေဆုံးသွားခဲ့ပြီးတော့နောက်ထပ်ဒဏ်ရာရရှိခဲ့သူ2ဦးကတော့အမျိုးသမီးတွေဖြစ်တယ်လို့သိရပါတယ်။ဟုတ်ပါတယ်ကိုကြီးမာကတော့တိုက်ခိုက်မဲ့သူတွေကိုကြပန်းရွေးချယ်ခဲ့ပြီးတော့အသွားများတဲ့ဓာတ်နဲ့တိုက်ခိုက်ခဲ့တယ်လို့ MHK သတင်းဌာနကသတင်းဖော်ပြပါတယ်အဖွံ့ဖြိုးပြီးနိုင်ငံတွေထဲမှာမှုခင်းကြောင့်လူသေဆုံးမှုကအနည်းဆုံးဖြစ်တဲ့ဂျပန်နိုင်ငံမှာတော့အခုလိုမျိုးဖြစ်ရတွေကတော့ရှားပါပါတယ်2015ခုနှစ်တုန်းကတော့ကြည်စံရက်သားပေါ်မှာအမျိုးသားတဦးကကိုကိုကိုမီရှိုခဲ့လို့အဲ့ဒီလူနဲ့အမျိုးသမီးဒီလူနဲ့အမျိုးသမီးပေါ့နော်ယထာစီခီးတဲ့သူတေဆုံးခဲ့ပြီးတော့နောက်ထပ်လူ20ဦးလောက်ဒဏ်ရာရရှိခဲ့တာလည်းဖြစ်ပါတယ်